ကျေးဇူးတော်ရှင်အေကမဟာပန္တိတမောဂုဆရာတော်ဘုရားကြီးအမရပူရမုမင်္ဂလာယုတ်တာဓမ္မယုံကြီးပါတွင်29ရက်16ခုနှစ်ဟောကြားဆုံးမတော်မူအပ်သောခန္ဓာတွင်ပြန်ပြန်ရနေခြင်းအကြောင်းတရားတော် သံဃာကြီးကိုမေကံကြီးတို့ဟောမှာကံအေးချမ်းရဌာနမထွက်နိုင်တာဘယ်နဲ့ကြောင့်ပါလဲမျိုးမျိုးမဲတဲ့ခါကျတာခန္ဓာကိုယ်ကံမာနဒိဋ္ဌိမပြတ်တာနဲ့ခန္ဓာကိုယ်ကြီးပြန်ရောက်ပြီးကလာခန္ဓာချုပ်ငြိမ်းရုပ်သိမ်းတဲ့နိဗ္ဗာန်ကမရောက်ပါဘူး။ဒါရင်ဘုန်းကြီးတို့ဓမ္မရှင်မှာဒီခန္ဓာပြန်ရတာ ဘယ်နဲ့ကြောင့်ပါလိမ့်မလဲဥပ္ပေနာပဲသေဝေးနေရောထွေးနေတဲ့ခန္ဓာကြီးဘယ်နဲ့ကြောင့်ခဏခဏပြန်ရနေပါလိမ့်မလဲလို့ဒုက္ခသစ္စာခန္ဓာကြီးပြန်ရနေပါလိမ့်မလဲလို့ဒကာကျွဲကမင်းလေးဒကာသက်ကမင်းလေးဒီကံကအကြောင်းရင်းခံပြီးကလာဖြစ်တဲ့မာနဒီကံကငါချင်းနေတဲ့မာဒိဋ္ဌိဒီဆုံးမှုကိုဒီခန္ဓာကြီးကျွဲနေတဲ့အတွက် နိဗ္ဗာန်ဘက်ကိုမြင်ရဘူးသဘောကလည်းဒီခန္ဓာပြန်ရနောက်ပါလဲဒီနောက်ပါရင်လည်းတော့ဩဘယ်နဲ့ကြောင့်ရနေပါလိမ့်မယ်ဒုက္ခသစ္စာခန္ဓာကြီးကြီးဘယ်နဲ့ကြောင့်ရနေပါလိမ့်မယ်လို့ဒါကကျွဲကမဲလို့ရှိရင်ဒီခန္ဓာကင်းသွားတဲ့တဏှာမာနဒိဋ္ဌိဒိဋ္ဌိအစွမ်းမပြတ်တဲ့အတွက်ဒီခန္ဓာပဲပြန်ရ ဒါဖြင့်ဘုန်းကြီးတို့ဓမ္မတွေဒီခန္ဓာပြန်ရတာရောက်ရံလို့ရတာလားဒီခန္ဓာကိုသဏ္ဍာန်မာနဒိဋ္ဌိခင်မှုဇဏိုက်ခင်မှုဒိဋ္ဌိကြီးဆွဲလမ်းမှုမာနိတ်တက်ကြွမှုဒီခန္ဓာကိုနိုင်သဏ္ဍာန်မာနဒိဋ္ဌိဆွဲနေလို့ပြန်ရတယ်ဆိုတာမှတ်ပါဒါကြောင့်ဒီခန္ဓာပြန်ရတာဒီသဏ္ဍာန်မာနဒိဋ္ဌိနဲ့ဒီခန္ဓာဆွဲနေလို့ပြန်ရဒါဖြင့် ဒဂရမတို့ဘဝမြတ်သောသံဃာကဤတဏ္ဍာမနာဒိဋ္ဌိချုပ်ငြိမ်းနေခြင်းကိုအမှန်ကန်မရခဲ့တဲ့အတွက်ဥပ္ပေနာပဲသိပဲရှိတဲ့ခန္ဓာကြီးဒီခန္ဓာကြီးကိုပဲအဖော်လို့ပြေကာလာနေရတော့ဘယ်ဘဝမှအန္တရာယ်ကင်းလို့ဝေးခြင်းနဲ့ဘဝမရှိပါဘူး။ဘာအဖော်လို့မရပါလဲ။တဏ္ဍာမနာဒိဋ္ဌိနဲ့ခန္ဓာကိုအဖော်လို့နေရတဲ့အတွက် ဒါရင်ဘုန်းကြီးတို့ဓမ္မရှင်မှာခန္ဓာရှိတဲ့ဒုက္ခရှိတယ်ခန္ဓာရှိတယ်ဒီကံနာနာမှာပဲတလဲလဲနဲ့နေတဲ့ဓမ္မမနာဒိဋ္ဌိဒီကံနာခင်းကြတဲ့ဓမ္မမနာဒိဋ္ဌိကဘယ်တော့မှမဆုံးလို့ရှိရင်ဒီခန္ဓာလေးဟူသောဒုက္ခသစ္စာခန္ဓာကြီးနှိမ့်သက်တဲ့ခန္ဓာကြီးဟောက်ပြန်ပြစ်ရှိတတ်တဲ့ခန္ဓာကြီးနဲ့တကယ်ကျော်ဘယ်တော့မှခင်းမှာမဟုတ်ဘူး။ဘောပါ ဒါဖြင့်ဘုန်းကြီးတို့ဓမ္မရှင်ယနေ့ဘုရားရှင်ကိုယ်တော်မြတ်ကြီးပြောတဲ့ဥစ္စာကိုခန္ဓာဝဂဇံယုတ်ပါဠိတော်မှာဘယ်လိုလာတော်ဆိုလို့ရှိရင်ဒီကံနာခင်းွဲတဲ့တဏှာမာနဒိဋ္ဌိမင်းတို့မဆုံးရဲကာလပတ်လုံးကွာတဲ့ငါပြသဖြင့်ပြန်ဉာဏ်တော်ကြီးနဲ့မင်းတို့အတွက်ကြီးလိုက်တဲ့အခါမှာမင်းတို့တော်ကြီးကြောက်เสียရှိတယ် ဓမ္မနာဒိဋ္ဌိမသေးတဲ့ပုဂ္ဂိုလ်ခန္ဓာဒုက္ခဖြင့်ပြတ်နေမှာမဟုတ်ဘူး။သိကြတဲ့အကောင်းပါ။ဓမ္မတို့ဉာဏ်နဲ့ဆောင်ပါ။ဘာနာဆောင်။ဉာဏ်နဲ့တက်တဲ့ခေါင်းကပါ။ဘင်းတော်ကြီးဆိုတာဓမ္မတို့ယူနာဘုံ73လောက်အောက်မှာနေတဲ့နေ့။နေတဲ့နေ့မှာအပေါ်မှာလည်းယူနာဘုံ73လောက်ဆိုတာ73မှောင်ဘုံ73လောက်ဆိုတာလေ။ လုံးဝကလည်းဒီတိုင်းပါပဲအဲ့ဒါကြီးကြောက်ဖွယ်ရမြင်သေးတယ်မင်းတို့ခန္ဓာနဲ့သဏ္ဍာန်ရတဲ့ဒီကိုစံတဲ့နေပြတဲ့ဆင်းရဲနဲ့မတွေ့လို့ရှိရင်ဖြင့်ဘုရင်ကလည်းဒီပဲရှိတဲ့ခန္ဓာကြီးနဲ့မင်းတို့ဟာအမြင်မိတ်ဆွေဖြစ်နေပါပဲကြောက်ရတဲ့အကောင်းပါလားမာရီမြေကြီးက93နဲ့၄ဘုံရှိတယ်ယူဇနာဘုံအဲ့ဒီလူကြီးတဲ့မာရီမြေကြီးကကြောက်ဖွယ်ရမြင်သေးတယ် မင်းတို့ဓမ္မမာနဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်များဒီခန္ဓာကြီးနဲ့ကွဲရနိုင်မယ်ကွဲရနိုင်မယ်ဆိုတာငါမမြင်ဘူးကွာ။ဒါနဲ့ဆိုပါဘုရား။
ဒဂရမကသမုဒ္ဒရာယေကြီးဒီကံဆိုရင်အမတ္တမပေါ်များပါတယ်ဆိုတာမရှိလို့ကိုယ်မဆုံးနိုင်တာကြေဝန်းပါတယ်အနက်ကလည်းအမှန်နဲ့တဲ့ရေးလေးအများချင်းဒဂရစစ်ပြောပြန်မရှိပါဘူးအဲ့ဒီနဲ့နဲ့ဒီကံကကြေဝန်းပြီးကြံပြောပြီးပေါ်များနေတဲ့ရေးလေးကိုယ်လို့ခံလို့သဘာပြတ်တဲ့အခါငြင်းမြတ်ပါကွာဒီတဏမှာဒိဋ္ဌိမဆုံးတဲ့ပုဂ္ဂိုလ်မှာဒုက္ခကင်းနေတယ်ဒုက္ခတွေနဲ့ဘယ်ခါကာလမှာဥစ္စာကွဲနေတယ်ဆိုတာငါမမြင်ဘူးဆိုတော့သင်ကြောက်ရကောင်းတယ်အမတန်ကြောက်ရကောင်းတယ်တဲ့ဘုန်းကြီးဒကာဓမ္မတွေယနေ့ဖြင့်ဒီတဏမှာဒိဋ္ဌိအကြောင်းကိုဒကာဓမ္မတို့သိသိကြားကြားငါတို့ချက်တော်ပြီးကြလားဒုက္ခပြန်သိနေနေလို့ဆရာကလည်းသိနေတယ်ငါတို့ကလည်းအရာယူပြီးကြလားကြင်ကြံကြိုးကုတ်အတုပါတော့မယ်ဆိုတဲ့စိတ်ကိုချင်းအကြီးအကျယ်ကကြွယ်တော့ကတည်းကဆုံးနေစေချဖို့ကောင်းပါဘူး။ဒါကြောင့်လို့ဆိုရခြင်းချင်းဒီကံကြီးကဘယ်ဘဝဖြစ်ဖြစ်သူကိစ္စကအဆုံးမှာပါကိစ္စအဆုံးကြတာအလယ်မှာကြတာဒါရင်းငုံအများဆုံးတဲ့ဟိုဘေးကိစ္စတော်ကြဒီတဲ့အမြင်ကတိုးလိုက်ရင်မသိခင်တိုးလိုက်ကြတော့လေတဲ့ဒကာဓမ္မတို့ဉာဏ်တန်ပြီးတွေ့တဲ့နာဘေးကိစ္စခန္ဓာဤဖြစ်တွေ့တာဒါပဲရှိမရိစိန်နေတဲ့ကိစ္စတခါတွေ့ပြန်တော့လည်းညီမမယ်ဒကာဓမ္မတို့လူဒုက္ခိတကိစ္စမရိစိန်နေတော့ကြတော့ကလေးငယ်လေးကြတော့လည်းဒကာပြည့်ဘာကိစ္စပါလဲဒုက္ခိတကိစ္စရှင်းညာသာရလေးဩရာတဲ့ခါကျတော့သာဝီညာသာဝီဉာဏ်လုံးတဲ့ကိစ္စဩရာတော့တော့လေကျတော့ဒီကံကြီးရဲ့နာဘေးသင်လာတဲ့ခါသူများတန်ကိုရမှာတန်လို့ဆိုတဲ့ကိစ္စသဘောကျဒီတဲ့ဒကာဓမ္မတွေရှေ့သွားပြန်တော့လေမြေထဲကနှင်းထုတ်တဲ့အတုပါကိစ္စခန္ဓာကိစ္စ၄ချက်ပါဆရာဘုန်းကြီးကဒီလိုရှားရပြောတော့ဘယ်ကိစ္စဒကာဓမ္မရင်နှစ်သက်တဲ့လေလို့ဆိုတော့ဒကာသက်စဉ်းစားတာဒုက္ခိတကိစ္စတော့ဒကာဓမ္မသာသမီမောင်မြန်မြန်တဲ့ကိစ္စသူများကြွယ်ရမှာတန်လို့ဆိုတဲ့ကိစ္စဒီလူနာရဲ့ရင်းများကြောက်ကြရင်မိုက်တာဆော်လိုက်တာမရတာလည်းသာသွားမရရင်းနေကြတယ်တန်လို့ဖြူပြန်ရဒီကိစ္စတော့ကြိုက်ကြငါရောက်ရင်ထုတ်တဲ့ကိစ္စဒါပဲခံလာရတဲ့ကိစ္စ၄မျိုးပါချင်းဘယ်ကိစ္စမှဒကာကျော်ရဲ့ထူတောင်းနေတဲ့ကိစ္စတော့ပေါ်ရဒါဒီကိစ္စလည်းထူတောင်းနေတဲ့ပုဂ္ဂိုလ်မှားရှင်နေမှားနေတယ်မဆုံးနိုင်လားဒကာကိစ္စထူတောင်းနေတဲ့ပုဂ္ဂိုလ်ကမှားရှင်နေမှားနေတယ်မဆိုးရဘူး။ယာရိကိစ္စ၊ကိုယ်ရတံခိုးထဲတဲ့ကိစ္စကြီးကိုယ်အတွက်နဲ့တံခိုးထိုးကြတဲ့ကိစ္စကလည်းဒါကြီးကလို့ရှင်ပါတဲ့ဒကာဓမ္မတွေဒီအမှားကြောင့်အမှားလွန်ပဲ။ရှင်းပြီ။ညာကလောခဏရထားဖို့အတုပါ။ဦးခဏရကြားတယ်။သူတို့ကလည်းဒီကနာမဆောနာမနာသောကဆောနဲ့သုံးမိနဲ့ကောင်းတယ်ဆိုပြီးကအမြဲတမ်းထုတ်တဲ့ဤမြတ်ပြည်ရာပြန်ထုတ်တဲ့ဤဟာတေဝေကိစ္စအဲ့ဒီကိစ္စလည်းဒကာဓမ္မကိုခန္ဓာရှိကိုပေါ်လာတဲ့ကိစ္စဒါနဲ့ခန္ဓာကိစ္စ၄ချက်ကိုသစ္စာခေါ်လိုက်တော့ဓာတိဝိဒုက္ခသစ္စာသရဝိဒုက္ခသစ္စာဗျာဒိဝိဒုက္ခသစ္စာမရဏဝိဒုက္ခသစ္စာခရဟောပါရဲ့ဗာနဲ့ခင်ဗျားတို့ကလူကြည့်ရပါလေလက်ပြရပါလေဆိုတော့ဓာတိစုတောင်းနေနေတာဒုက္ခိတသုတောင်းနေတာမှန်ပါဗျာ။ဇာတိသုတောင်းနေတာဒုက္ခိတသုတောင်းနေတဲ့ကံကနောက်ကိုယ်ဝိသင်တော်ကံမျိုးတော်မြန်မာဆုတ်ပြီးဒီကံကဟုတ်လားလူရင်းမတူတဲ့ကိစ္စသုတောင်းနေတာဆိုတာတော့မှားတာမှန်ပါဗျာ။နောက်ကြတော့ဉာဏ်တန်လို့ဆိုတဲ့နာဘေးကိစ္စလည်းခင်ဗျားတို့သုတောင်းနေရတာမှန်ပါဗျာ။နောက်ရောပြင်ထိုးရတဲ့သမင်းတော်နဲ့တော်ပြီးနေချင်းတော်ကောင်းနေတဲ့ကရားများလို့ဆုံးပြီးတဲ့ကံကဆုံးရရဲ့ချပြီးမြုပ်ပြင်ထုတ်တဲ့ကိစ္စကလည်းခင်ဗျားတို့အလိုလိုရတယ်လေခန္ဓာချင်းလို့ရတယ်။ဒါဖြင့်တဏှာမှန်ကဒိဋ္ဌိတွေလက်ရှိခန္ဓာကြီးရတာလည်းလက်ချက်ပါလေ။တဏှာမှန်ကဒိဋ္ဌိတွေလက်ချက်ပြီးဒကာဓမ္မတို့အင်းကြောက်ကြောက်ပါလား။ဒ
ဒါကြောင့်ယနေ့ဒီကားလို့ဆိုရင်သနာရောမာနရောဒိဋ္ဌိရောဒီကားဓမ္မကိုခန္ဓာကြောင့်ကောင်းကောင်းသိတဲ့တရားကိုခန္ဓာကသံယုတ်ပါဠိတော်မှာလာတဲ့တွေ့မြတ်စွာဘုရားရှင်ကိုရမကြီးသိသိဆရာခန္ဓာဤအကြောင်းကိုလုံးဝမြတ်တဲ့မနစ်သက်ဆိုင်တဲ့အကြောင်းကိုသိသိဆရာဟောတဲ့အတွက်ဒီကားကြီးခုဥမာနဲ့တော့ပြရသေးတယ်ဘုရားနဲ့ဘုရားကိုယ်တိုင်ကိုပဲဆက်ဆုပ်ပြရတဲ့သဘောကိုဒကာဓမ္မရေဒီနေ့ဩလို့ဒီကားလို့ရှင်အတော်ဆိုးရပြီဒီကလားအတော်ပေတဲ့ပုဂ္ဂိုလ်တွေမျိုးဒီအချိန်ရောက်နေတာကိုဆိုတာပေါ်တော့ပါဘုရားဒကာဓမ္မခွေးကောင်ကြီးတဲ့ဒီကတိုင်ကိုအလဲမှာဆိုင်ရတော့တော်မြေကြီးထဲမှာတိုင်ထိုက်လိုက်တိုင်ထိုက်လိုက်ပြီဒီကလားခွေးကောင်ကိုကျိုးနဲ့ဖြီးလိုက်ဘယ်ကောင်ကျိုးနေရှိတာကခွေးနဲ့ခွေးမှလည်းကလေဘကျိုးစုတက်လာတယ်။ခွေးမှလေဘကျိုးတက်ပြီးကလာခွေးနဲ့တိုင်နဲ့လေဘကျိုးနဲ့ဒကာဓမ္မကဆက်သွားလိုက်။ဆက်သွားလိုက်တော့တိုင်ရဲ့ကျိုးရဲ့ခွေးရဲ့လေဘကဲဆိုတာပေါ်လာ။ပေါ်လာဘူးလား။တိုင်ရဲ့ကျိုးရဲ့လေဘကဲခွေးရဲ့ဆိုတာပေါ်လာပြီ။ဟောင်းလေးတိုင်ကလည်းမြင်လိုက်တာကျိုးကလည်းခံလိုက်တာလေဘကလည်းမဆုပ်နိုင်အောင်လည်းကြည့်ကြတယ်ဒီလိုဒီလိုရှင်းထားမယ်ဆိုရင်ဖြင့်ဒကာကျော်ဒကာသစ်တို့စဉ်းစားကြည့်တာပေါ့စဉ်းစားကြည့်ပါလေဒီကိုယ်ဒီကားလည်းဆိုလို့ရှိရင်ဘယ်သေးမလို့လဲလို့ရှိရင်ဘယ်မှမပြေးပါဘူးခင်ဗျာပြေးနိုင်ရင်တိုင်ဝိုင်းပြေးရပါပဲပြေးနိုင်ရင်ဒဂရမရည်ခွေဘလို့အစံကံကံတိုင်လို့ကြွအောင်လည်းမယုံနိုင်ကျိုးကိုပြမယ်မလို့နိုင်လေပါကြီးကြွအောင်လည်းမယုံနိုင်ဒီကဲ့သို့ဖြစ်ပြီးနေပြီရှင်သာရှင်ဒီခွေကြီးကားလည်းရှင်စားရတဲ့တိုင်ကြီးရင်းမှတ်ပြီတော့ဆိုင်ရန်ဒါရမရည်ကျေးပြန်တဲ့တိုင်ချက်ပါပြေးကျင်းကျင်နဲ့စွန့်ပြန်တော့သိရင်တော့ဩဒီခွေးတွေကားလို့ဆိုလို့ရှိရင်တိုင်ရဲ့အကျိုးကျိုးလည်းမပြလေပါလည်းမပြုတ်ဆိုလို့ရှိရင်ဖြင့်ဒကာသေးဒီခွေးအတွက်ကဖြင့်ဘယ်အနေကြည့်ရလေလေအရင်ဆုံးလေဒီနေ့ရှင်ကြီးနဲ့ဒီနေ့ရှင်ငယ်နဲ့ဒီနေ့သက်ခွက်နဲ့ဘာလို့ရလဲအင်းဒီနေ့မှာခွေးလေးခွေးဖြစ်ဒီနေ့မှာလည်းခွေးဟုတ်ဖြစ်ဒီနေ့ခွေးနာဖြစ်ဒီနေ့ခွေးပင်ဖြစ်တိုင်ရှိမှာတိုင်ကျင်တော်ပဲပြရတယ်ဆိုတာသဘောကျ။အဲကြောင့်လို့လို့နေတဲ့အခါကျတော့တိုင်ကျင်လည်းမပြတ်နိုင်ဘူး။ကျိုးကလည်းမပြတ်နိုင်ဘူး။လေဘကလည်းမပြတ်နိုင်တော့ဒီခွေးကိစ္စကြီးဒကာရမကြီးပြေးပြန်လဲတိုင်တစ်ပါးစားရတိုင်ကျင်ရင်ကြီးစင်ငယ်ဆုံးနိုင်တော့တယ်။ပြေးပြန်တော့ခွေးနာပြီးဖြစ်နေပြန်တော့။ဩော်ဒါနဲ့ဒီခွေးဖြစ်ကိုသိရလို့ရှင်းနေဒကာသစ်တို့မရင်တို့ကကျွဲတဲ့စဉ်းစားကြည့်တာ။ဩခွေးနဲ့ဖြစ်ပြန်။တိုင်းနဲ့လက်အောင်မယုံနိုင်ဘူး။ကျိုးလည်းမပြတ်ဘူး။လည်းပဲလည်းမပြုတ်ဘူးစဉ်ဒီခွေးဖြစ်တွေကဖြင့်ဒီနန်းလေးဒီနားစီမှတော့ဘာမှသူ့တို့ပြောကြမရှိဘူး။ရှင်းလား။ဒီနန်းလေးဒီနားစီမှတော့ဘာမှပြောကြမရှိဘူးဆိုတော့ဘုန်းကြီးဓမ္မကြီးပေါ်ကြ။ဩအဲ့ဒါဖြင့်ဒဂရမတို့ဒီခွေးဖြစ်တယ်လို့သိသိချာချာစဉ်းစားကြည့်တဲ့ခါကျတော့ခွေးလည်းဖြစ်ပြန်ဒဂရမတို့အယုတ်ကလည်းဆိုပြန်ခွေးလည်းဖြစ်ပြန်ဆိုတော့သူဖြစ်တယ်ဒီကားလို့ဆိုလို့ချင်းပြေးပြန်တိုင်တစ်ပတ်ဆိုတော့လည်းညှိုးပြေပြန်မပါဘူးတဘောကြဟင်ပြေးပြန်လာတော့အလုံးကျော်အောင်ပြင်းမယ်ဆိုတော့ကျိုးတဆုံးအလုံးကျော်အောင်ပြင်းတယ်ဘုရားသမားတော်ပြေးကြရှိရဲ့ဩဒါဖြင့်နောက်ဆုံးနေ့ဒီနေ့ပြေးနိုင်လေပြေးမောဆိုင်ကြတယ်တန်ရည်ရင်မှန်းဘုရားရှင်လက်ရှိပါတခြားပါရှိသေးဩဒါကဓမ္မလေဒီဆိုရင်ဖြစ်ချွေရခြင်းလေဘယ်လိုပဲစဉ်းစားစဉ်းစားအရင်ဆိုကြည့်တာဖြင့်တတ်တော်တော်ဘယ်လိုဆိုကြအယုဇောကြီးတန်ခံတန်းကုန်တော့လို့ဆိုရက်စားဖြင့်ဒကာဓမ္မတို့အမှန်မှန်ပါဘူး။အမှန်ပါဘူး။ဒါနဲ့ကြောင့်တော့မေးတော့ခွေးပြည့်လည်းမသိတာကဓမျိုး။လေပါကြီးကခိုင်ကန့်နေတာကဓမျိုး။ကျိုးကလည်းခိုင်ကန့်နေတာကဓမျိုး။တ
ိုင်းကလည်းစိုက်ထားတာနဲ့နဲ့နင်းနေစိုက်ထားပြန်တော့ဒီမျိုးတွေကသူ့မှာတခါလဲအကုန်ကြီးကျွယ်နေတော့အဝိုင်းကြီးရဲ့ဒီညာချင်းချင်းဖြင့်ခြင်းငယ်ဖြင့်ဒီညာစဒီညာအိုဒီညာနာဒီညာစေဒီကိုဖြစ်တယ်လို့ကြီးမယ်ဆိုတကားပြစ်တော့ဘာမှမပြားလားဒီဒုက္ခမျိုးဖြင့်ကြောက်ကြရွံ့ရလားဆိုတာကဲခတ်ကြည့်ပါဦးကြောက်ကြရွံ့ရဆိုတာဘုန်းကြီးဃာရမတွေကဲခတ်မိကြဟုတ်ပါဘူးဩဒီခွေးကြီးကလည်းဆိုရင်ချင်းဖြင့်ဒီမှာလည်းမပြည့်ကျိုးရံပြတိုင်းလည်းမကျွတ်မယ်ဆိုရင်ချင်းဘယ်နည်းနဲ့မှလွေရဲကျွေချမ်းသာရင်းကိုဖြင့်တွေးလို့ရကြမမြင်ဘူးဆိုတဲ့စကားဒကာကျော်မှတ်ရှင်။ဟောကြ။ဟောပါပါ။ဒကာရမဒီခွေးဖြစ်ကိုဖြင့်ကြည့်ဘူးကောင်းကြီးစိတ်နှလုံးမှာဖေးရနေကြည့်တဲ့ကြည့်ဘူးကောင်းကြီးစိတ်နှလုံးမှာဖြင့်ဒကာပြေတို့ဥမာရင်တို့ချမ်းသာရတယ်မင်း။ရှင်းကြ။ဒီဖြစ်ဆိုတဲ့ခွေးပါလား။ရဇာတိခွေးပဲနဲ့ဆိုတာအဲဇာတိကားလို့ဆိုလို့ရှိရင်ဒကာရမလို့ခင်ဗျားတို့စိတ်တွေကိုဥပမာပြခြင်းလို့ခင်ဗျားထုတ်တာခင်ဗျားတို့စိတ်တွေသွားဘုံကြည်ကံဘုံရုပ်သောဘုံမသိဘုံတွေကိုခင်ဗျားကပြခြင်းလို့ဒီဥပမာထုတ်လာပါတယ်လို့ခင်ဗျားကကျန်လေးမှာထုတ်လာတယ်နော်ဒါရင်ဒါဖြင့်ဒကာရမတို့ခင်ဗျားတို့ခန္ဓာငါးပါးကြည့်ရတယ်အမှန်တရားမြင်ရခိုင်ခမ်းတဲ့ကြောက်တိုင်ကြီးပါဘူးဒီကံကကြီးခင်းနေတာကဒကာဓမ္မတို့အသေးသေးချာချာမှတ်ပါတော့တဏှာကျိုးတဏှာမှလာတဲ့ဟိကျိုးရရဒီကံကကြီးခင်းနေတယ်ဆိုတော့မှတ်ပါခင်ဗျားတို့ကပုထုရှင်ခင်ဗျားတို့ကပုထုရှင်ဖြစ်နေတော့ပုထုရှင်နေဦးတော့ပုဂ္ဂိုလ်ကလည်းဒိဋ္ဌိမစွန့်နိုင်တော့ဒိဋ္ဌိရဲ့ဘက်ကြီးကလည်းခင်ဗျားတို့မှရှိရပါပဲဒါဖြင့်ခန္ဓာငါးပါးကခြိတိုင်းတပည့်ကြဘုရားကကိုခင်းတဲ့တဏှာကကျိုးတပည့်ကြနောက်ကိုငါ့အခြင်းတရားကလေဖတ်မသိတဲ့ပုဂ္ဂိုလ်ကဘုသူရှင်အာဒါဖြင့်ကျုပ်တို့ကဘာတွေပါလဲလူတို့မေးတော့ခင်ဗျားတို့ကခင်ဗျားတို့ကြားရသေးနေကြဟောဘုသူရှင်ကသမ်းပါပေါ့ခင်ဗျာဒါခင်ဗျားတို့ကခင်ဗျားတို့ပြောနေတဲ့စကားပါမရမှန်နေကြတာဘုံကြီးပါမယ်ဒါကြက်တဲ့ဝိတော်ဖြေပါထွက်လိုက်ဟောဘုရားရှင်ဆိုတာဒီလိုတော့ရတယ်ဘာကြမရမှန်နေကြတာဘုံကြီးရောက်တယ်ဘုရားရှင်ဆိုတာမဟုတ်လေလို့ပါအင်းဒါကြက်ဒီရှင်လေးကိုဖြေလို့ရှိတယ်ဒါနဲ့ဘုရားရှင်ဒီဟူသောတုတ်တော်ဘာဒိဋ္ဌိကြီးဟူသောလည်းပါနဲ့ကိုယ်ပိုင်ငါးပါးရင်းဟူသောခင်မှုတနာကျိုးနဲ့ကျွေးရခြင်းနေပါလေဒီဘက်ကဒကာဓမ္မတို့ခန္ဓာ၅ပါးရှိတယ်ဒီဘက်ကဘာလဲကျိုးပဲဓမ္မရင်းဟူသောကျိုးဒီဘက်ကဒိဋ္ဌိရင်းဟူသောလည်းပါဒီဘက်ကပုထုရှင်ရင်းဟူသောအကံအကံရင်းပါလေမင်းကြီးဩဒါဖြင့်ဘုန်းကြီးဓကာဓမ္မတွေမှာသူဖြစ်နေရတဲ့ဖြစ်ပေကြီးဘယ်လိုများဖြစ်နေပါလဲမလို့ငဲတော့ဒီခန္ဓာငါးပါးကြီးကိုလည်းအင်းကြီးရအကြောင်းကြားနေတော့ခင်လက်တနာကလည်းဆက်သွယ်ရဲ့ဒီခန္ဓာငါးပါးကြီးကိုနတ်တော်ငါ့အခြင်းနဲ့လေဘက်ကတော့မဟုတ်ပါဘူးကြည့်ရဲ့သူတို့ရှင်တို့ဒိဋ္ဌိမပယ်ဘူးကလေဘက်နဲ့တွဲနေတယ်ဆိုမှလေဘက်နဲ့လေဘင်းတွဲနေတယ်ဆိုမှဒါရင်တိုင်လက်ပါပြေးဒကာဓမ္မကဘယ်လိုဆင်းရတိုင်လက်ပါပြေးနေတယ်အင်းလက်ဘက်ကတော့ဒိဋ္ဌိကျိုးရပါလေ။ဟုတ်ပါဘူး။တိုင်ရပါလေ။အင်းလက်နေတာပုထုရှင်။ဒီဘက်ကပုထုရှင်။ပေါ်ကြ။ဒါကကျိုးမနာနဲ့။မနာနဲ့ဘယ်နဲ့ကြောင့်မနာနဲ့လို့ဆိုရပါတော့လို့မေးတဲ့အခါကျတော့ဘုရားရှင်ကိုရမေကြီးကမိုက်ပုံဖွေးနေတူကပြော။မိုက်ပုံမာလေ။ဘယ်နဲ့ဘူးဆိုတဲ့အဓိပ္ပာယ်ရှင်းပြပါလေ။ဒါကြဖြင့်ဆုံးမဟုတ်ကိုတခါခေါင်းကြီးကပဲတခါအပြည့်ချက်ပြီးကာလတရားတို့ရှင်းပြလို့ရှိရင်ပေါ်အောင်နော်။ဒီကနေ့ငါတို့ရုပ်ကိုခလုံးမတိသူးကြည့်ပါလေနဲ့လို့ဆိုတာခင်လို့ပေါ့လေ။အဲခန္ဓာငါးပါးကြီးခလုံးမတိသူးကြည့်ပါလေအင်္ဂါကျင်းလို့ရေးရှင်းပြလေ။ဆိုတဲ့အကြွားတွေကခင်ဗျားတို့ခန္ဓာငါးပါးခင်လို့လားမခင်လို့။ခန္ဓာရဲ့တဏှာကြီးကိုကျိုးနေတယ်နဲ့နေရတယ်။ကျိုးနေပြီခန္ဓာငါးပါးရ
ဒီတိုင်းမှာတဏှာရင်းကိုကျိုးနေတရားဓမ္မတွေသိချာကျိုးမတွေ့လေဒီကံနာဝါကြီးကငါ့ကိုငါ့ဟာလေးကိုချင်းရတယ်ဒီကံဖြင့်ဒိဋ္ဌိကိုလည်းကနေကိုတွဲလို့ရဘူးလုံးကဒီခန္ဓာချင်းတာဘယ်လိုလုံးကဒီကံနာကြီးငါ့ကိုငါ့ဟာချင်းတယ်ကုသရှင်ဖြစ်ရတော့ရေဘူးဘယ်လိုလဲနေရာတော့ဟောဒါဖြင့်နေရာကြီးကုသရှင်တရားမှာဒိဋ္ဌိရဲ့ဘက်နဲ့တဏှာကျိုးနဲ့ခန္ဓာရှိတိုင်းနဲ့ဆိုတွဲရပါဟုတ်ကြ။အင်းဒိဋ္ဌိကပါတော့ရ။ဒီကသင်္ခါရသုခ။အနန္တဘာက။အင်းဒီနောက်လက်ပြင်းနေတာဘယ်လိုပါလဲ။ဒီမှာရင်ပေါ့လေ။ပေါ့လေပေါ့လေကကျွေး။ပေါ့လေနဲ့။အင်းဒကာဓမ္မလေ။ဘယ်လေ။ဘယ်အချာသွားလဲ။သင်္ခါရနဲ့ချာသွားတယ်ဆိုတာဘယ်လိုဝင်နေဒီခန္ဓာကို။ဟုတ်တယ်ကံနဲ့တွဲရဲ့ဒီကံကဓမ္မကံကဒီကံကိုခြင်းလို့ဒီသာမိကံကိုခြင်းလို့ဒီပစ္စည်းဤတည်သူသောခန္ဓာတွေကိုခြင်းလို့ခြင်းလို့ဆိုတော့ဓမ္မကခန္ဓာနဲ့တဏှာနဲ့တွဲမှုဆိုခြင်းနဲ့ကြောင့်ခြင်းတာတော့ဥပ္ပုမေးထားတာလေကိုယ့်ကိုယ်ကိုကိုယ့်ကိုယ်ကိုခြင်းတိရစ္ဆာန်ဖြစ်တော့တော့ခြင်းလို့ဖဲဖဲနာဘူးလို့မသိဘူးဘာကြာပုဂ္ဂိုလ်ကိုယ်ခြင်းလို့ဆိုတာခဏကဒကာဓမ္မတို့ပုဂ္ဂိုလ်ခြင်းနေတာကဒိဋ္ဌိခြင်းလာကခန္ဓာပုဂ္ဂိုလ်ခြင်းလာကခန္ဓာငါးပါးဒါဖြင့်ခန္ဓာငါးပါးတဏှာရင်းတို့ကျိုးနေပုရိသင်ဒီဥသောပုဂ္ဂိုလ်ကိုဒိဋ္ဌိရဲ့ကကျိနေဖြင့်ဒီကျိုးနေတွဲနေတော့ဒကာဓမ္မတို့ဘယ်တော့သောဒီတိုင်းဒီကျိုးဒီလည်းကနဲ့ပုရိသင်လဲတာပဲနတ်ပြည်သွားတယ်ဒီကျိုးဒီတိုင်းဒီလည်းကနဲ့လည်းနော်ဓမ္မပြည်သွားတယ်နော်ဒီတိုင်းဒီကျိုးဒီလည်းကချင်းနဲ့လက်ရင်းတာဩဒါဖြင့်ဓမ္မကိုသင်္ကန်းကြည့်တော့ဒီခန္ဓာကဒီတိုင်းဖြစ်ရင်းမှာပဲဓမ္မကိုခင်းစားကြတယ်သဘောကြဒီကံလာကြီးဒီသားသမင်းတွေ့ကြတာလေဒီတိုင်းပြေးရမှာပဲဒီကုသိုလ်ရှင်ဒီဃာရမတို့ဒါကြီးနဲ့ဆင်းရမှာခဲနေတာကြီးကငါ့ကိုယူပဲဆိုတဲ့ဒိဋ္ဌိကလည်းမရှိဘူးလားငါ့ကိုယ်လို့ငါခင်းရတယ်ဆိုတဲ့တဏှာကောဒါဖြင့်ဒီတိုင်းဒီကဆိုတာပြေးသဘောကြဉာဏ်ကြီးကပြေးကြတယ်ပြေးရင်ကျိုးတစ်ဆုံးမပြေးဘူးကျိုးရင်ပြေးရင်ပါလေကျိုးတစ်ဆုံးဆိုတာကဒဂါမတို့ဒီကနေ့ဒီကကြောင့်မင်းနဲ့ဆိုလိုက်။မင်းလေးဆိုလိုက်ကြတယ်။ဒီကံနာကတော့ဆိုလိုက်။ဒီတော့ကြောက်ကြတာဒီကံနာရှိရတော့ကြံနဲ့။သာမီကံနာရှိရကိုယ်ခန္ဓာရှိရင်ကိုယ်ခန္ဓာမရတတ်ရတဲ့နေရာကို။ဒီကကြောင့်ရှုဆုံးပါ။ဘယ်နဲ့ကြောင့်လို့ဆိုတော့လည်းပဲပါလို့။ဘယ်လိုမှကြံ။လည်းပဲပါတဲ့ခါကျတော့ကျိုးဆုံးတော့လည်းပဲကျိုးကတင်းတော့တိုင်းကြီးကြံဝတ်လိုက်။တိုင်းကြီးပြန်မိုးရအားကပြခုချင်းနေပြီဟောတို့ဒီကားနဲ့ဆယ်ကြီးဒကာဓမ္မတို့ဒီရလေရှင်းလုံးကဘာမှဖြစ်ခဲ့တော့ဒကာဓမ္မတွေကရှားရှင်းရှင်းနဲ့နေကြနေကြဒီရလေရှင်းလုံးကဘာမှဖြစ်ခဲ့အိုးတိုင်းကြီးကကျိုးချီကြကြလားကိုယ့်ရဲ့တိုင်းမှာဒိဋ္ဌိဉာဏ်ကနဲ့တိုင်းလက်ကပြင်းနေတယ်ဒါမပြောရချင်းဒါပြန်ပါရှိသေးတယ်။တိုင်းပြည်မှာကျိုးနေလေ။လေဘဲမှာပါလေ။ဒီဘုရားရှင်ကြီးတော်ပုဂ္ဂိုလ်ကြီးဒကာဓမ္မကဒီတိုင်းပြည်မှာပဲပြင်းနေ။ရှင်းလား။ဒါပဲဒကာဓမ္မတို့ဒီတိုင်းကျိုးသွားမှာများဆိုရင်တော့ဘုရားနတ်ခန္ဓာဖြစ်ရပါလိမ့်ရှင်။တိုင်းလေ။နတ်ခန္ဓာဖြစ်ရပါလိမ့်ဆိုတော့ဟာကျိုးလို့လဲတာမကျိုးခင်ကအစားထားတာရှင်မဖြစ်ရလေဒကာဓမ္မတို့ရှင်ရဖြစ်လို့ပြောပါလေဒေဝိဇာဇဉာဏ်နဲ့ဆောင်းတော့မှာဩဘဝသူကောင်းတဲ့ပုဂ္ဂိုလ်များတိုင်ကြီးဖြစ်ရတိုင်ကြီးကြီးနဲ့တိုင်ကြီးကြီးကိုစိုက်ချူရပါလေဘဝကြတိုင်ကြီးကြီးကိုစိုက်ချူဒကာကျိုးတောင်းတောင်းမှုကြီးဒီနေရာပေါ်ပြန်မသိကြမှာတော့မသိကြမှာတောင်းကြတာပေါ့နော်အခုဒီတိုင်းကြကြသိဒီကရလာတော့ဩငါတောင်းခဲ့တာဒီတိုင်နေရပါလေဒီတောင်းပါ
ဒါကြောင့်တော့ဆိုတော့ကုသိုလ်ရှင်ခွဲခြင်းမှာမလွတ်ခြင်းလို့ဒါကြောင့်ဉာဏ်ရည်ရှိကြမှာလေဒါကြက်မနာနဲ့နှမ်းဘူးလားသေသေးချာချာနှမ်းနဲ့ဆောင်ကြည့်တယ်မှာဩနတ်ပြည့်ဖြစ်ရပါလို့ဤဆိုတော့နတ်ပြည့်လူရင်းနဲ့တဏှာနဲ့နတ်ပြည့်မှာခန္ဓာရင်းဆိုင်ပြီးတရားဓမ္မကိုဘုရားပြအောင်ထူတော့ငါပြအောင်ထူတော့တာအားရတဲ့ငယ်ကလည်းမပြည့်ပြည့်ရည်ကျိုးလည်းမပြတ်ပြည့်ရည်တိုင်နေသေးတဲ့ခန္ဓာပြည့်ပြည့်ရည်ဘယ်ဆိုးနိုင်ဓမ္မလို့သေချာသံသာပြီးကြည့်တယ်အခါကြတော့ငါတဲ့ဩဒုဘဇက်ကဆွဲရတာမကြည့်တဲ့အဝိဇ္ဇာကြီးတွန်းရတတ်တယ်ဆွဲတင်တာဆက်တာမသိတဲ့ဝိဇ္ဇာကြီးသွားရတတ်ရဒီတိုင်းနဲ့ငယ်ဒီသံများဖြစ်မယ်ဆိုအယောချာခေါင်းချမ်းဒီတိုင်းနဲ့မှာပဲတချို့ဝိဉ္ဇီတွေလည်းဒီတိုင်းဒီသံကထောကြမယ်ဆိုရင်ဘယ်နေကြဒီတိုင်းနဲ့မှာပဲတကယ်တော့တိုင်းမကျိုးရရင်ကျိုးမပြတ်ပြရရင်လည်းလောကမပြုတ်ပြရရင်ဒီလိုပဲရလက်ပြန်ပါရသေးလားဒါကြဲခင်ဗျားကမှားချက်ကျွန်းကုန်ပြီ။ကျွန်းရပါဘူး။ဒါကြဲမှားချက်ကျွန်းပါဘူး။တော့ကိုဆိုးပြီဆိုတာဒီမှာတော့ပေါ်ပါရဲ့။ပေါ်ပါပါဘူး။အော်ဒါကြောင့်ဒကာရမတို့သိကြလိမ့်မှာလေကလျာဏမိတ်တာသူတော်ကောင်းသစ္စာဟောတဲ့အရိစ္ဆာမျိုးကဟောတဲ့ပုဂ္ဂိုလ်ကပေါင်းရဆောင်မှာမြင့်ရဆောင်မှာဆိုတော့ဘုရားရှင်ကြီးမှားတဲ့ဥစ္စာချင်းအတော်ကြီးကြီးလို့ပဲ။သိကြလို့ကိုတောင်းထားတဲ့ဥစ္စာကတန်ရဲ့เนี่ยครับเจอแล้วไม่เอาแล้วเลยแล้วก็ไม่ชี้อ่ะแล้วนี่ก็ชี้ๆนี่เนี่ยชี้จริงเลยอ่ะมาสุดแล้วนี่ที่ชาจาจ้ะคนเนี่ยอุตมานะเจอแล้วโคตรสุดแล้วยินดีล่ะถ้าพุ่นเนี่ยฮอดาล่ะธรรมะรู้พระก็เจอแล้วนะเออขณะวะก็สัญญาปาลิก็มาชี้ๆชาจาဒီကံဒီကံမှာတန်ကျိုးကျိုးပြဒီကံလားတန်ကျိုးကျိုးပြလေဘပြုတ်အောင်လုံးမလုံးပြရဘူးဆိုလို့ရှိရင်ခင်ဗျားတို့ဖြစ်ထွေရခြင်းရောက်လာတန်နဲ့ကျိုးနဲ့လေဘမဆွဲဘူးလေသိကြရစင်းရကြည့်တယ်မှာဒီဥစ္စာတကားကျဲလို့ငါသိတို့ဥမာရင်းလို့ညှို့လို့ဒီကံကကြီးနဲ့ရှင်ဗျာရောက်လာမှာဒီကံကကြီးနတ်ခန္ဓာကြီးရှိဓမ္မခန္ဓာကြီးဖြစ်ပြရည်ဆိုတဲ့ဥစ္စာဒကာရမကိုတိုင်ရင်ကျိုးရောက်ကိုသိကောင်းတယ်ခန္ဓာဆိုတာကတိုင်ကောင်းဖြစ်ပြရည်ဆိုတဲ့ဓမ္မကကျိုးဘယ်လိုဖြစ်ခြင်းလားလို့ဆိုဥတတိတော်ဖြစ်ခြင်းလားပြဆိုရေကသဘောကျအော်တိုင်ကြီးရင်မှာကျိုးကြံလာနဲ့လေဘမပြည့်ခဲနဲ့ဒီမှာကျင်းရင်းဆိုဒီမှာသမင်းစဒီကောင်းတဲ့သိတိုင်းကြီးမှာအဲ့ဒီဖြစ်ရသူတောင်းကောင်းမတောင်းကောင်းစဉ်းစားကြည့်ရခင်ဗျာကျွေမသိဘူးဆိုတော့ဆိုပါဘူးဆိုပါဘူးခင်ဗျာဒီမှာလည်းပေါ်ရင်သိသိချာချာတရားဓမ္မတွေဉာဏ်နဲ့ဆောင်ကြည့်တဲ့အခါကျတော့မှတရားသိဘယ်ရရှိမှသစ္စာဆိုတာမျိုးအင်္ဂလိပ်ပြည်နေရလားဘုရားကလည်းတိုင်ကျိုးအောင်ပူတာဝင်ကျိုးပြအောင်ပြန်လည်းပဲလည်းပဲကျိုးပြအောင်ဩဘုရားကလည်းဓာရင်ကိုတိုင်နဲ့ကျိုးငါလည်းမဲ့သူ့လိုအတွက်ကျိုးပြအောင်ငါပဲလုပ်တယ်ဒိဋ္ဌိဆိုတဲ့လည်းပဲပြုတ်အောင်ငါပဲကျိုးစားမယ်ကိုယ်ကြီးကထိုင်ပြီးရှင်းနှောင်းမှစဉ်းစားရင်ခင်ဗျားကတိုင်နဲ့ကျိုးရရင်လည်းဘုရားကျိုးမပြတ်ပြရရင်လည်းကအဲ့ဒါပြည့်အောင်ပဲရှင်ပြန်ဆုကျိုးရမယ်ကြောင်တကယ်ဆိုပါမယ်ဒကာဓမ္မတို့ခင်ဗျားတို့ဖြစ်ဆွေကဖြင့်အယုတ်ဆုံးတန်းကုန်နေပြီဒကာဓမ္မတို့ဘယ်လိုမှတ်ကြဒကာသိကြီးတဲ့ဆုံးမဖြစ်ဘူးဒီလိုကမရှိဘူးယေကြီးကလားဒီလိုဆိုရင်လည်းအခုကသိစုတန်းမှရှိသေးတယ်ဒကာဓမ္မတွေလူပြပါလေနတ်ပြပါလေဇမပြပါလေရှုတောင်းတဲ့ဘုက္ခုခရကဒီကံသုံးမှန်ရပါဘုရားဒါသုံးတာတကယ်ကျွေးဘုမပြန်ဆက်တော်တယ်သုရောင်းလို့ဆရာနာခဲ့တယ်လို့သုရောင်းလို့ဆရာရှိနေတယ်ဒီကံကျွေးဖို့ရင်းရသွားတဲ့ဒီကံလာကျွေးရဒီတော်ဒီကံလို့ဆိုတိုင်းမကျိုးရရင်
ကျိုးတော့လေဘတ်ကောအင်းလက်ပြီးတော့ကောဟောဘာစုတောင်းလို့ဒီဟာကြီးအာတော့ဆိုးနေပါဟောလာတဲ့အာရမလားမြင်ရသေးသေးသေးကဘဝစုတောင်းတဲ့ပုဂ္ဂိုလ်ဟာတရားကျေဥသိသာပြောလို့ဘဝစုတောင်းဒီတိုင်းသေးသေးချာချာမသိတော့ခွေးစုတောင်းမှမလို့မသိဘူးသေးသေးချာချာတရားဓမ္မတော့ခန္ဓာဝကသာရမှာဘုရားရှင်ကုရမေကြီးဟောတော်မူတာထောက်တော်မှာဩတောင်းလိုက်တဲ့သူကလေပြေးမှပြေးပါမလားလို့သုံးရဆိုရင်လေပြေးကတော့လေးတော့ဘာရှိကြည့်ပါလားဘာရှိပါလဲဒီကကျေလေးကသာသူနေနေတော့ဟုတ်လားနည်းနည်းချင်းတော့အမှန်မဆိုးဘူးလားဟုတ်ပါဘူးအေးဒီနေ့ကဓမ္မလို့လည်းရဲ့ကျုပ်ကြီးရတော့မှာဒကာရမလားကျိုးလည်းပြည့်စီရမယ်လည်းပါလည်းပြည့်စီရမယ်ဆိုတဲ့တရားဖြစ်လေတော့ကြောင့်ဩလွတ်လပ်ရေးတရားဆိုတဲ့ဒါပါလားဆိုတော့ဒေချာမဒီဒိဋ္ဌိပါရမလည်းလွတ်ပါလိမ့်မယ်ဒါကျိုးရင်းတော့ကိလေသာဘုံမှာခန္ဓာရင်းတော့ဝိပါကဘုံမှာဒါဖြင့်ဒကာရမကိလေသာကကံမဝေဝိပါကဘုံမှာကျုပ်မယ်တရားကိုယနေ့ဒဂရမတို့အလုံးလုံးရင်ဖြစ်ပါလိမ့်မယ်ဆိုတော့ဆက်သေးကြပါလိမ့်မယ်။ဒါကြရင်အင်းဖြူးတယ်နေ။အင်းမှန်ဖြူးတယ်နေပါဒဂရမ။ဟဲ့ဒါဖြင့်ဘုံဘွားဖြူတောင်းတယ်လာလို့နေတဲ့ခါကျတကယ်ကျော်နတ်ဒါဝိညာဉ်ကနသုမာယကနမြင်ဘူးရဲ့လားလို့နေပြန်တော့တကယ်ကျော်မေးရင်ပဲတကယ်ကျော်မေးရင်မြင်ဘူးရောရှင်ရမြင်ဘူးရဲ့မမြင်ဘူးပဲနဲ့ဘာကြောင့်ဆုတောင်းလာတယ်ဦးဖေရဆိုဥပတိရှင်ကြီးထားတယ်ရင်းကြီးဘုရားဆုတောင်းတယ်ဖေရရေရာခင်ဗျာခင်ဗျားတို့လူလူပါတော့ဒီပြည့်စရာလူပါလေအာကိုလူချင်းကိုလမ်းဆုံးပေးနေတာကဩကိုညာတမှုဒီလမ်းဆုံးတာကိုညာတမှုဟုတ်ပြမရေကြတာဟုတ်လူကြီးတွေနဲ့ရေးထားပြန်တော့အင်းဒီမှာကတမျိုးမျိုးလို့ဟင်နော်ဆရာကိုရမြင်မှုတို့ရရလားလို့နေပြန်တော့အင်းဒါဖြင့်ဒီမှာဖြစ်ခြင်းတော့ကိုယ်တော်ကဒီလမ်းဆုံးသဘောပါအဲလမ်းဆုံးပြဘယ်ညာဆုံးကဲခင်ဗျားလည်းဘယ်တော့တုံးတာပြောပြမလို့တော့ဘူးဒီကကျော်ရမလားပြီးတော့ခင်ဗျားတို့ကလည်းခေါ်တာကဒီကြီးလေးကတယ်လားသာတယ်မဖြစ်ချင်းလေဆိုတော့အတော်ဆိုးပါမဆိုးရဘူးလားအေးဒါကြောင့်ဘုရားတော်ကဗကြီးလံဆုံးနေတဲ့သစ္စာလံဆုံးရပါဗကြီးလံဆုံးနေတဲ့သစ္စာလံဆုံးတော့တန်ကြီးကဘုရားတော်ကတော့ဗာသစ္စာဆိုတာသိရတယ်ကျောအမှုရတဲ့ဒိဋ္ဌိယဒိဋ္ဌိကအမှုရသစ္စာလေးမိင်္ဂလာကုသိုလ်ရှင်ကဒုက္ခတည်းဒါပါကြဒုက္ခရင်းတော့ခြိတိုင်းမှိုင်းဒုက္ခပဲလှည့်ပြီးဒုက္ခခြိတိုင်းမရောက်ဆိုင်ပြီးဒုက္ခတည်းကဒါဖြင့်ကိုယ်တိုင်ကိုယ်ဆိုင်ပြီးကာလကိုယ်မွားကိုယ်တိပင်လည်းလှည့်ပြီးနေတဲ့ဒိဋ္ဌိယကိုယ်တိုင်ကိုယ်ဆိုင်ကိုယ်ကျိုးကိုယ်ရှိကိုယ်တွေကကိုတတ်ပြီးကလာ30ဘုံနဲ့မှာအချက်တွင်းလေဗျာ30ဘုံနဲ့မှာမပါလို့ဗျာဒါကြောင့်ခွင်းနဲ့တွေ့လို့ခင်ဗျားတို့ဒီချက်ပြည်ကြီးဆိုတာဒီနေ့ကောပါငမောရင်ဖြင့်ကိုကငတ်ချီတိုင်းကြီးနဲ့ငတ်ကျိုးကြီးနဲ့ငတ်လေဘကြီးနဲ့ညာလေရမယ်ဆိုကြွားဦးတော့မလို့ရှင်မဖြစ်ရသေးအမလေးကရောမလေးကကြဲတရားကျော်တို့ကောင်းကောင်းသာမင်းတို့ဆက်ပါသေးတယ်ရိတ်နေကြလားအမလာဆိုးရနေပြီတရားဓမ္မတွေဘုရားဝါစာပေကလာမျိုးမျိုးခုံနေကြတာကြီးအင်းလည်းဘပြုတ်လို့လားကျိုးပြလို့လားတိုင်ကျိုးလို့လားတော့မဟုတ်ပါဘူးဗျာဒီတော်တော်ကဒီတော်တော်ချင်းဆနေအစီအစဉ်လဲတဲ့မွားချင်းအကြီးတိုင်ရင်နေကြလားဘာလို့ကြာတာပါဒီပြန်ရင်ပြန်စီဆုံးတပတ်ဖြစ်မှာလားပြန်ရင်တော့ပြန်ရစီဆုံးပတ်ပြီးကြလားနေုံမှတော့ပြန်တော့ပြန်မရောက်ပါဘူးတပတ်ကြ
ဘာပြန်လို့ဘုရားတိုင်းဘုရားတန်းဘုရားကံဘုရားစိန်နဲ့ဆိုတာတကယ်ကျွဲဘာပြန်ရတာလဲဒီလိုအဲ့ဒါဒီလိုရိပ်ကြီးရတာတကယ်ဆိုးတယ်တကယ်ဓမ္မတွေဆိုတာတော်ပြီဘုဒ္ဓရှင်ကြီးကိုဗျာဘုဒ္ဓရှင်ဆိုတဲ့ဒိဋ္ဌိကဘက်ကပြုတ်လားအင်းဓမ္မကျိုးကတော့ပြတ်လားအင်းခန္ဓာကဘာခြေရင်ကြီးကတော့ကျိုးဖက်သွားလားဒါပဲဒီနာနဲ့လက်လုံးပေါ့ဗျာအင်းဒါပဲဓမ္မတို့ခြေရုံမှာဘာလို့ကအလင်းမြန်တယ်ဆိုတာပြိုင်နံနဲ့မရှိပါဘူးသူရဲ့အဲ့ဒါခန္ဓာတို့ချင်းကဒါတောင်မှဒါကြကြောရက်ကဟောသူ့ရဲ့နာသာလေးတွေသိနေသူ။ဘာကြောင့်မပြေပန်လား။ယုံကြည်လား။အပြေပန်လို့လားဒကာဓမ္မတို့သူ့ရဲ့ငါကဟောနိုင်တယ်ဆိုနိုင်တယ်ဟုတ်လား။အင်းဒီတိုင်းမှာတန်းတော့မြင့်တယ်အစရှိနေတဲ့ဒကာဓမ္မတွေမှာဖြစ်နေကြတာကဘာလို့မဲတဲ့ခါကျတော့မှဒကာသိရင်းနေလား။ရှင်းဆုံးပဲခါတော့ဒါလေ။သူကအပြေပန်လာတော့အပြေကံလာလည်းရှိတယ်ဆိုတာဒီမှာရပ်ရပ်ပါတယ်အဲ့ဒါခင်ဗျားတို့ဒီတဲ့ဘာမှမသိတဲ့အိမ့်ပဲဖြစ်နေတော့ဒကာဓမ္မတို့နွားများပြိုင်ပွဲရှိကခါကလာနွားမပြိုင်ပွဲတွေကြတော့ခရင်ရှိပါရင်းနဲ့မလာဘူးလားနွားကဘာရှိနွားမှတပါတဲ့ဘာမှဖြစ်လာလေဘာမှမဖြစ်ဘူးရိပ်မိကလားမကြည့်ဘူးလေသူကဒီကမ္ဘာကလည်းလည်းပဲဒီပြန်ပါပြသေးတယ်။ဒီမှာပဲခင်ဗျားတို့ဘယ်လို့ရှင်ရှင်ဘာလို့လို့ငါမှတော့ဘာပြသေးလို့နေရနေဒီလိုလဲ။တန်လျာကြီးတယ်လက်ငါမှတော့ဘာဖြစ်လဲ။ခဲဒါပြန်ရကြရေဘုရားသာလေဘုရားကံတော်ကဖြစ်တယ်။ဘုရားပြန်နေရကြတယ်ပြောတိတွေကဒီရှင်ရှင်မြောက်သူလို့ပြောလိုက်နေရသေးတယ်ဆိုတော့ဘာလိုက်တာလဲဆိုတော့အဝိုင်းကြီးတိုင်တာ။ရင်းနေကြဘာလုပ်ကြငါကျင်ပြင်းနေလေမြင်ရကြမြင်ရကြဒီနေ့ကတော့ရင်းနေရနေရနော်ဒီနေ့ဗာနေပါလေဒကာဓမ္မတို့ငါကျင်အသက်ဘလောက်ရှိလို့မမြင်ရဘူးဒကာကျင်အဲဒါလို့ရှိမှဒါတောင်မှဒီဒကာဓမ္မတွေလက်ရှိလို့ရင်းနေတယ်ဆိုတော့ရင်းနေရတဲ့ပါးလေးကိုတွေ့သေးတဲ့ကြောက်လည်းဖြစ်သေးတယ်အရေးကြီးတဲ့နဲ့သိသွားတဲ့လူတွေတကားပြောတယ်ဘုန်းကြီးခင်ဗျားတို့ကြောက်ဝင်ဖြစ်သေးတယ်ဟိုကကြက်ကဝင်တော့ဆိုးပါဒီလိုလဲနေပါလားဆိုတော့ခင်ဗျားတို့ကလည်းမသိခင်တုန်းကတော့အင်းသူတိုင်းနဲ့သူတောင်းနဲ့သူရှင်နဲ့သူကောင်းနဲ့သူသာမီးပြည့်တဲ့ဆုံးလူနဲ့ဆိုပြေပြိုနေတကယ်ဓမ္မတွေလည်းပတ်တုပ်လို့ပြောတာလားမဟုတ်ပါဘူးကိုပြည့်ချင်လို့ပြောတာရည်ရည်လားကိုဒီလိုပြရင်ကျင်တတ်တာဘူးလားအင်းလေဘတ်တို့ချင်းမမိရတာကြွယ်ကျိုးပြလို့လားခန္ဓာလေးကတော့တိုင်ကြီးကျိုးသွားလို့လားဒါဖြစ်လို့မသာကြီးကြသွားမယ်ရည်ရည်လားသာသွားမယ်အမရမသာကြီးကြဆိုတာကြွယ်ဘာသုသေးလို့ဟိုကြတာမြေကရှင်မြေပေါ်ဖြတ်တာလားဟုတ်ပါဘူးဒါကဒီ6ကြိမ်ကျော်မှာပဲရည်ရည်လားဟုတ်တယ်လေဒီသူညုတ်တာမှတော့ဒါပြင်မရှိသေးဘူးဟုတ်လားဒါပြင်ငါကျွေးဒီရပါလက်ကြည့်ကြရတော့ကျိုးလည်းပြတ်မှာတော့တိုင်ရောတိုင်နဲ့ကျိုးမှတော့ညမောင်ရင်ဘုရားရှင်ကိုရမေကြီးကညမို့တော့ကြီးပြောက်ကြရရှိတယ်မင်းတို့အဝိုင်းကြီးတို့ဟုတ်ဘာဝိညာဉ်ကြီးပဲပြောက်ကြရပြည့်ကြရရှိတယ်မင်းတို့ဒီတိုင်ကျိုးကျိုးပြတ်တော့မမြင်ဘူးကဘာကြမာပရိညေကြီးတွေအကုန်ပြောက်ကြရကဘာပြက်တဲ့ခါမေးတော့အကုန်ပြောက်တယ်မင်းတို့တိုင်ကျိုးကျိုးပြက်လေကပြက်ငံမြင်ဘူးဆိုတော့ဒကာဓမ္မတို့ဝိပဿနာမလုပ်သေးကာလကလုံးနဲ့တိုင်နေမကျိုးဘူးကျိုးတော့အဲလေကတော့ဒါဖြင့်ဘာစုတောင်းတောင်းတောင်းတွေဟာဖြင့်တိုင်ခံရပါလိမ့်ကျိုးမြဲရပါလိမ့်လေကစုရရပါလိမ့်ဒီပြန်ပါပါသေးခင်ဗျားတို့တော်တော်လေးတွေကရှင်ကိုရင်ဆိုးတာရင်ကိုဆရာဘုန်းကြီးဟူတော်ပြောဆိုတဲ့တရားတော်မှမှန်မှန်ကြည့်ကြည့်တယ်မှာကိုတောင်းတာလည်းသူ့တွေဟာအော်ဆွေးစုတောင်းတာသိချာပေါ်လားဟုတ်ပါဘူးဒါလေးဦးလားအဲ့ဒါချင်းဒကာဓမ္မတို့ယနေ့ကစပြီးကလာတောင်းလို့မတောင်းပါနဲ့တော့တိုင်ကျိုးအောင်လို့ခင်းဆက်တယ်ကျိုးပြအောင်လဲ။ဒီကကျိုးအောင်လဲ။အဲဒါကကျွေး။
Nào chúng ta trong này là nhân lấy sinh thì cái gì? Cái đồ đi ra cái gì mà đi ra là gì? Bà chủ trong nhà bà lấy những thứ gì? Gì vậy? Ở đây như chủ trong nhà thì ba trong nhà mà. Vậy thì mình lại sửa lại chỉ trong ngoài của công việc. Thế là mà gì thế? Thế là cho bây giờ cái gì mà đi? Thế là mà đi thì chúng ta sẽ ngoài trong mình trong nhà trong sạch. Hãy đó, cứ đủ cho nó ôm mặt được rồi. Như vậy chạy quá. Công an phương mà mấy đứa phụ quả cháu nhìn cháu nhìn ra quá. Như nhà cái gà ra mà thì lắm mà xa là cháu mà xưa là như thế. Và cháu nhìn như thế. Như nhà cái gà này ở đây thì sao mà đi đi. Thấu cá thì sao là mà đi đó. Mà đi đây thì thấu cá thì sao là mấy đứa cháu nhìn. Và cháu nhìn. ลูกเสียบาลุยบาเทศะฮะทุกข์กะเทศะสระเรยธรรมะสมะเผยอะโนต้องก้องเยล่ะต้องนาก็ลูกเสียเทศะเท่าล่ะยะจินนาก็ต้องนาก็ยะจินนาก็อ๋อเผยอะก็ลูกเสียเทศะปะหาตะละเปไลกว่าทุกข์กะเทศะปริญญ์ไปจักดิชิกัมจิตเถอะเนี่ยเผยอะ เปเกชีกันติเกเลยพอล่ะเค้าเรียกว่าผู้ปัญญาบาลุอีอัมมะลิสิคือว่าเราไม่ได้กันนี้เค้าเรียกว่าเป็นชาติเป็นเนี่ยยุคกะเทศะเราปัญญาที่ชาติขึ้นมาเนี่ยนี่ทุกข์เนี่ยนี่ทุกข์เนี่ยงานนั้นไม่ทราบว่าจะไปสุบีกันทุกข์ปริญญ์เนี่ยปัญญาที่ชีกันทาขึ้นเนี่ยเค้าเรียกว่าเปยะไม่ได้อ่ะชีกันทาได้ยังไม่ได้เอาเค้าเรียกว่า ผู้ปัญญาบาลุอีครับเป็นเช่นนั้นแต่ก็อยู่ไม่เสร็จนี่ถ้าอย่างนี้อ่ะเมลงเนี่ยเจ็ดไหลนี่สงฆ์เพียงสังฆารามะโหเมฆะจ้องนี่ก็ตรุเบญมาเปลี่ยนย้อมอยู่ไม่เสร็จหรอกเสร็จแล้วท่านเราวันนี้ก็ยะนี่อริยะဖြစ်တယ်ဆိုเนี่ยถึงชะตินเนาะแล้วมันต่อดาดิไม่มีဖြစ်เสียอะว่าจ้ะเค้าเรียกว่าเมยิงเนี่ยนะเนี่ยพอเปลี่ยนจุ้งๆๆๆ ဒါကြောင့်ဘယ်နဲ့ဆက်တာလဲ။ဒီနာပြင်ပြင်ငယ်ချင်းနေတာဒီပေါ်ရခါလေး။သုခပဲလို့ပြပဲလို့ပဲလို့ပဲအဆရှိနေတယ်ပဲလို့ရှာခဲ့ဘယ်လိုပေါ်ရပြီဘယ်လိုရခဲ့တာ။သုံးပြီးကာလအင်းပုဒ်ဇဉ်ရေးခြင်းများပြုံးပြီးဒီကာလဒကာရမတို့အဝိုင်းကြီးပြန်ခဲ့ခါများပြုံးရတယ်။ဒကာကျော်သားလေးကုန်းစားသိမ်းရတယ်။အဲ့မှာလည်းဘာလို့อ่ะ။ဒါမသိသေးကာလပတ်လုံးဒကာရမတို့ คนเนี่ยใจเย็นมาเว้ยดีเลยว่าก็ไม่ปิดดีโจก็ไม่ปิดเลยดีนั้นจริงๆดีนาเว้ยจริงๆจริงๆซ้อมดีนาคือสะพัดน่ะซะดีใจเย็นยืนรูปไปไล่อุตส่าห์เจไล่ดิเป็นบาชีดิเออตะกองเตียเอาลงดีดีกาธรรมนี่บาเมียนผิดแก่บาเลยมะลงเมื้อเลยเพียงพระฤาษีเลยใจเย็นมาแลบ่มาปิดเว้ยเนี่ยท้องเต็มดีกาแล้วเสียแก่ดีจริง ก็จ้ะดาเนี่ยดาเกยเลิกจ๋าลงเลยดีได้ปิดดาเลยเช่นพูดดูนี่ไม่ใช่หรอกดีได้ปิดไปเตียาโหดีนี่ดาเป็นไล่จ้องไปสิดาธรรมะก็ว่าเตียาไม่ใช่ใครดาเนี่ยดาธรรมะดาเนี่ยชูจักบาลูกชูแล้วแท้จักบาลูกเลบาแล้วทุจักบาลูกปุถุชนเสร็จแล้วลุจักบาลูกตบออกป่ะใครดาเนี่ยดาธรรมะ ดาอลุขวนมองเห็นเนาะมะยาใช่ป่ะเนี่ยลุขวนมองเห็นเนี่ยมะยารู้สึกว่าเตชะจักได้ล่ะเนี่ยลุกูไปปะมาเว้ยสรุปขันธ์5บาจี้ดึกาธรรมรู้ขันธ์5บาโหขะมะรู้ก็ปี้ได้ไดเนี่ยอารมณ์ดึกาธรรมเลยดิคําเนี่ย5บาจี้ห่าตะคูมันไม่สะตะบอให้เสียล่ะไม่สะตะบอไม่ใช่รู้โสดิดึกาธรรมเลย ဒီခန္ဓာကြီးကိုဝိပဿနာဉာဏ်နဲ့ရှိတယ်ဝိပဿနာဉာဏ်နဲ့ရှိပါဝေဒနာကြောင့်ဝေဒနာကြီးစိတ်ကြိုက်စိတ်ရှိပါဗျာရှိလိုက်ပြီဆိုမှပြန်ဒီခန္ဓာ၅ပါးကြီးကိုဒကာရမတွေကမြင်လိုက်ပါတယ်ဩော်ဒီဥစ္စာဖြစ်ပြီးပြတ်တာမှတပါအနိစ္စဝတ္တသင်္ခါရမှတပါဘာရှိသေးလဲဖြစ်ပေါ်တာသင်္ခါရပြတ်တာအနိစ္စအစာထိုးတာသင်္ခါရပြတ်တာအနိစ္စအစာထိုးတာက ဒါနဲ့စိတ်ဓာတ်သင်္ခါရစိတ်ဓာတ်အိစ္ဆာသဘောကြဒါတွေကိုတရားဓမ္မတွေဝေဒနာကြိုက်ရင်ဝေဒနာတွေရှုစိတ်ကြိုက်ရင်ရှုလိုက်တဲ့အခါကျတော့ဘာတွေမြင်냐
ချင်းပြက်ကနေနဲ့ချင်းပြက်နေတဲ့အခါကျတော့ချင်းဒကာဓမ္မတွေစဉ်းစားကြည့်လိုက်တဲ့အင်းဒီချင်းပြက်နေတဲ့ဒကာဓမ္မတွေကျတော့ဟောဒီခန္ဓာကြီးကမမြဲပါဘူးနတ်ကောင်ကငေါ့စာမဟုတ်ပါဘူးသိနေတယ်လို့ငါကငါငေါ့စာမဟုတ်ပါလားလို့ညာနဲ့မကင်နဲ့ကြည့်လိုက်တဲ့အခါငါကငါငေါ့စာမဟုတ်ပါလားဆိုတော့မြင်တယ်မြင်လာရင်တန်ကျိုးပေါ့တန်ကျိုးကြီးကဓမ္မမြင်လာရင်ငါကငါငေါ့စာမဟုတ်ပါလားဒီအဲ့ဒီလိုမြင်လို့ရှိရင်ဒိဋ္ဌာယင်ကိုကတော့ဖြင့်ဇာကုသီသာမကုန်ဘူးဆိုပြီးခန္ဓာကြီးခင်းနေတာအခုတော့ပြန်ဘုန်းကြီးတို့ကဓမ္မလေးအဲဥပဒနာညာနဲ့သွားလိုက်တဲ့အခါကျတော့ဖြစ်မှုပြက်မှုတွေ့တဲ့အခါကျတော့ရှင်ဩမထိုင်မမြဲပါလားဆိုတဲ့ဉာဏ်ရောက်အဲ့ဒါတိုင်ကျူးတာမှတ်ချင်သဘောကျမထိုင်မမြဲတဲ့ပုဂ္ဂိုလ်မှာဒကာဓမ္မတို့ခန္ဓာဖြစ်ပြနေတဲ့ခန္ဓာခင်တွေ့တဲ့တဏှာဒိဋ္ဌိတဏှာရှိသေးတယ်အင်းတဏှာမရှိတော့ဒါဖြင့်ဒကာဓမ္မတို့တဏှာမရှိရင်ရှုပြတ်ဒီဟာဒကာဓမ္မတို့မြင်နေတဲ့ခြေပိုင်းမှာခန္ဓာကြီးကျဲ့ရဖြစ်မှုပြမှုမှာတပါးဒုက္ခနာတို့ခန္ဓာမှာပါရှိသေးတယ်။ဒါကြောင့်ငါ့ကိုငါငါ့ဥစ္စာဆိုတဲ့အိတ္တမမအေကောမသမိအေကောမေအတ္တဆိုတာလာလေ။ငါ့ကိုငါငါ့ဥစ္စာလာလေ။ဒါဖြင့်ငါ့ကိုဆိုတဲ့ဥစ္စာကတဏှာ။ငါဟာကမာနာ။ငါ့ဥစ္စာကဒိဋ္ဌိ။ကဲတယ်ဒကာဓမ္မတို့ဖြစ်ပြနေတဲ့ပုဂ္ဂိုလ်များငါ့ကိုဆိုတာရှိသေးရဲ့အဲ့ဒါငါ့ကိုမရှိတာတန်ကျိုးတယ်ဘာကြ။အဲငါဟာဆိုတဲ့ဥစ္စာဒီဒကာဓမ္မတို့သိတဲ့အတိုင်းငါမဟုတ်ကြောင်သိသွားတော့တဏှာကပုံသွားမကုန်ဘူးရှင်ငါမဟုတ်ကြောင်ကြားကြနေတာသိတဲ့အခါကျလို့ရှိရင်ငါ့ဥစ္စာဆိုတော့ဆိုရှားလုံးပြုပါလားဆိုလည်းဘာဖြစ်ကုန်ဒိဋ္ဌိဖြစ်သွားရည်ရွယ်လားဒါပေမဲ့ခင်ဗျားတို့ဖြစ်ပြရှုလိုက်တဲ့တွေ့တဏှာမာနဒိဋ္ဌိပဲဖြစ်ပြရှုလိုက်တဲ့တွေ့ငါကိုယ်ဘောဖြစ်နေရဲ့အဲတဏှာဒိဋ္ဌိပြုတ်ပြပြီဒကာဓမ္မငါရောဖြစ်နေရဲ့အဲမာနလည်းမရှိတော့ဘူးငါဥစ္စာတော့ဖြစ်နေရဲ့ဒီဒိဋ္ဌိကတော့ပြည့်ပြီအဲဒါဘုရားဖြစ်ပြဆိုတဲ့ဥစ္စာကိုဒကာဓမ္မတွေကပြလို့ချင်းတိုင်ကျိုးတာတော့မှတ်ပြီဒါဖြင့်ဖြစ်ပြနေတဲ့ပုဂ္ဂိုလ်များဒကာဓမ္မတို့တိုင်ကျိုးကျုပ်ပြလည်းပါဖြစ်ပါတယ်ဖြစ်ပြနေတဲ့ပုဂ္ဂိုလ်များဟောဒါဖြင့်အနိစ္စဝရသင်္ခါရဘုရားဆိုသူမစွန့်တဲ့တရားသေသေးချာချာဒီတရားတွေကားလို့ရှိရင်တိုင်ကျိုးကျုပ်ပြလည်းပါဖြစ်တဲ့တရားပါလားဆိုတာဒကာကျော်သိမှာမှန်ပါဘူးမှန်ပါဘူးဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့တိုင်ကျိုးကျုပ်ရင်လည်းဖြစ်ဖြစ်ကြည့်ပါကျိုးပြတ်ခြင်းအဲဒိဋ္ဌိဒကာတော်လည်းဘောပြုတ်ခြင်းပြုတ်ပြရှိလိုက်တော့ဒီသူ့ဒီနဲ့တကယ်လည်းဒါရီမြင်တော့ဒကာဓမ္မတို့ခေါင်းကအန္တပုသုဇဉ်ဖြစ်မှာကာလယာနာပုသုဇဉ်ဖြစ်ရောက်အန္တပုသုဇဉ်ဖြစ်မှာအဲဒါဖြင့်ဒကာဓမ္မတို့နေရာကျပြီခေါင်းကလည်းသူဒီကားလို့ဆိုလို့ရှိရင်တကယ်ရင်မှပျော်လေးရဲ့မပြောတော့သူဒီကားလို့ရှင်ဒီတိုင်လို့ချင်းမြစ်ပါတူးမှာပဲဆိုတော့စိတ်ကကောင်းတော့ပေါ်လာပြီဆမတဲ့ဆက်ရှိတာပဲအဲဒီလိုတဲ့ခါကျတော့ဒီခန္ဓာကြီးဒီဝင်တဲ့ခန္ဓာချင်းဝင်တဲ့ခန္ဓာကြီးပေါ်မုံညွန်လာပြီဒီကားကဉာဏ်နေမတက်ပဲအဲဒီနေဝိညာဉ်တက်လာလို့ရှင်ဖြင့်တရားဓမ္မတော့တာပါမျိုးလေးဖြစ်ပြီသဘောကျတော့တာပါမျိုးလေးဖြစ်ပြီဆိုတာသဘောကျဘာရင်ဒါကဆက်ရှိပါဦးမိုးရနေတဲ့ပေပေကလာဆိုင်ပေကလာဒီခန္ဓာကြီးကရှိသေးပါခန္ဓာဆုံးအများမဟုတ်ပါဘူးနော်ဝေဒနာကြိုက်တဲ့ဝေဒနာမရှိဘူးစိတ်ကြိုက်တဲ့ပုဂ္ဂိုလ်အဲဒီလိုကိုကြိုက်ရဥပဒနာကိုကိုရှိပြီကလာနေရင်ပုံပါသွားအဲဒီလိုရှိလိုက်တဲ့အခါကျဒီခန္ဓာကြီးမလုံးကျင်တော့ပါဘူးညာကမလုံးကျင်တော့ပါဘူးမလို့ရှင်တော့ပါဘူးဆိုတော့ကဒကာဒကာရှင်းသွားလိုက်တိုင်မဲ့အကုန်ရှိပြီကျိုးရတဲ့တရားမှရှင်းပြီဘယ်နဲ့ကြောင့်မလို့ရှင်တာတော့ဆိုတော့ငါ့ကိုငါမဟုတ်လို့ဆိုတာသဘောကျဒါဖြင့်ဒီတိုင်ပြောက်အောင်ရှင်းနိုင်လို့ရှိရင်ဖြင့်ငါနေရာလည်းမရှိဘူးဒိဋ္ဌိကမဲဘူးလားဘ
သဘောပါလားဒါကြောင့်ဝိပဿနာမှသာတန်ဆိုးတဲ့တရားမရှိလေဘာပြုတ်တဲ့တရားမရှိညီကျိုးပြတ်တဲ့တရားမရှိဘုရားရှင်ဒီဟူသောနားနဲ့တူတဲ့ခွေးနဲ့တူတဲ့ကြီးတဲ့ပုဂ္ဂိုလ်ကိုလွရေးချွတ်ရေးလဲဝိပဿနာမှသာမရှိသဘောကြဒါကြောင့်ဒါကြတဲ့ဥပဒနာကျွတ်တည်းကဲတင်ကြောင်းတရားလာကြဘဲနဲ့ဆိုပါဒါကဓမ္မတို့ဥပဒနာကဲတင်ကြောင်းတရားခင်ဗျားတို့ကသံတရားလုံးဥပဒနာမပါလို့တခါမှတိုင်နေမကျိုးတော့ကျိုးလဲလဲပါလဲသူတို့ရှင်ပြန်มาလဲမလွတ်ခဲ့ပါဘူးဆိုတော့သိကြယခုဒီကဓမ္မတွေဖြစ်ဖြစ်နေဖြစ်ဖြစ်နေမဟုတ်ဖြစ်ဖြစ်ဒုက္ခသစ္စာလို့ဉာဏ်လို့ဆုံးသွားတယ်ဆိုတော့ဒိဋ္ဌိရှိဥစ္စာလည်းဘက်ကအမြဲတမ်းဖြစ်သဘောကျအဲ့ဒီကတော့သွားကြပါမသိသေးဘူးဒါပြန်ဖြစ်ဖြစ်အဆုံးမြင်တဲ့ပုဂ္ဂိုလ်ဒီကဓမ္မတို့ဒိဋ္ဌိလည်းဘက်အကြီးကျယ်ဖြစ်တာတဏှာရိဥစ္စာကျိုးက၄ဘိုင်းပိုင်းရုပ်တယ်ဆိုတဲ့သဘောကြ။ဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့ကဲမဲ့ငင်းငင်းတရားပဲတရားပါလေ။ဒါဖြင့်ဝိပဿနာမှလည်းရှိတော့ကိုးစားရအားထားရရှိပါရဲ့လား။ဒါဖြင့်ဒကာဓမ္မတို့ကိုယ်ကိုယ်မှာပုရုဇဉ်ဖြစ်မှလက်ချင်လည်းဘာလို့ဝမယ်။လေဘဖြစ်ခြင်းလည်းကျိုးပြတ်ခြင်းလည်းတိုင်ကျိုးခြင်းလည်းသာမတော်ကိုးစားရတာရှိသေးတယ်။အဲဒါကြောင့်ဒကာသေးဒါရီဟာဘုန်းကြီးကဟောနေလို့ရှိရင်ကိုးကြောင်းနဲ့ကိုးသိပါလိမ့်။ငါတို့ဒီဟာဝိုင်းကြီးမှတော်သက်သံလျာလုံးဘယ်တော့မှလွေရေးချွေရင်မတွေ့ခဲ့ဘူး။တွေ့ခဲ့ရလား။ဘယ်လိုနေခဲ့ရလဲ။ဝိုင်းကြီးကလည်းခန္ဓာတိုင်းတစ်ဆုံးပဲ။ခန္ဓာတိုင်းနဲ့ခန္ဓာကျိုးတစ်ဆုံးပဲပြေးခဲ့ရ။သဘောကျ။လေဘကပြုတ်ခွေးရတယ်ဒါရင်ဒကာဓမ္မတို့ဘူယူပိကာလာအကောင်းကြီးသိခဲ့ရတဲ့တိုင်းကြီးမှာရှင်ရှင်ကဆုံးတာတော်ဝေးတော်နေရလားဘယ်မှာဆုံးရပါလဲခန္ဓာတိုင်းကြီးမှာဆုံးသဘောကျဒါရင်ဘုန်းကြီးဒကာဓမ္မတွေဒီတိုင်ကျိုးခြင်းနဲ့ပါလို့ရမယ်ကျိုးပြခြင်းနဲ့လည်းပါပြုခြင်းနဲ့အဲဘုလိုရှင်ဒီမှာအရိယာဖြစ်ဆိုရောက်ခြင်းနဲ့သဘောကျဒါဖြင့်ဒီလောက်ဟာမလုံးမဖြစ်တဲ့အထဲမှာဖြင့်အကြီးအကျယ်ဆုံးလောက်ရမယ်အလုံးသဘောပါကြဒါဖြင့်လောက်ကြမလားမလောက်ဘူးလဲအကုန်လောက်ကြကိုယ်ကိုယ်ကိုသနာရင်လောက်ပါကိုယ်ကိုယ်ကိုမသနာရင်ဒါကြောင့်မလောက်တဲ့အချိန်ကနေဆိုကြလောက်တဲ့အချိန်မှာအဲ့ဒါအချိန်မနဲ့တဲ့အချိန်ကငါဒီယနေ့ကိုယ့်ကိုယ်ကိုသနာတဲ့အချိန်ကဘယ်ချိန်လဲ။ချိန်နဲ့တဲ့ငါဒီကိုယ့်ကိုယ်ကိုမသနာတဲ့အချိန်ကဘယ်လောက်သား။ချိန်ကြည့်လိုက်တဲ့အခါကျတော့ကြာကျတွေ့ရမယ်။တွေ့ရပါဘူး။သနာတဲ့အချိန်က၆ခုပြ။ဟုတ်ကဲ့။ရောက်ခုပြရင်ချိန်ဝင်ညာဒီအောက်ကထိုးပြ။နင်းအဲ့ဒီကသဘောကျ။ဒါနဲ့ငဃာဓမ္မတို့ကိုယ့်ဟာကိုယ်ချိန်ရပါလား။ဒါရင်ကိုယ်ကိုယ်သနာရင်ဘာလို့ဝမလဲကိုယ်ကိုယ်မသနာလို့ရှင်သာယတနည်းရှိပါရဲ့လုံးရှင်းရဒါရင်သာယတနည်းရှိပါရဲ့ကဒုက္ခသစ္စာကိုယ်ကိုယ်ကိုသနာတဲ့ဉာဏ်ကဒါဖြင့်မဲ့ဒီသမှုရိယကိုဖြတ်မဲ့ဒီသမှုရိယပြတော့နောက်ဒုက္ခလာရဲ့နောက်ဒုက္ခမလာတာဘာသစ္စာပါလဲပြန်မလားဒါနဲ့ဒီတိုင်းကအာထုလို့ရှိရင်သစ္စာမြင်နိုင်တယ်ဆိုတာသိချာမှတ်ပါ။ဒါနဲ့ဒီရင်တော်တဲ့